ကိုယ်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 
မဝင်းရီကျူဟာမန်လေးမြို့ဆင်ခြင်ဖို့ဒေသတစ်ခုမှနေထိုင်တဲ့မိန်းကလေးတူဦးဖြစ်ပြီးပြောရမှမနေတော့မှနေရင်ဝါခီလန့်ကိုဆက်ဆောင်နေရသူတူဦးပါ။ဖာဇူသမီးလေးဖြစ်တာနဲ့အညီမိခင်ကိုအလုပ်ကြီးပြုရင်ကြိုးစားနေရသူပါ။မွေးချင်းမောင်နှမတွေရှိပေမဲ့အကိုကတခြားအိမ်တော်တစ်ခုထူထောင်သွားပြီဖြစ်သလိုအမနှစ်ယောက်ကလည်းဆက်ရုံအလုပ်လုပ်ကင်နေခြင်းဖြစ်ပါတယ်။မဝင်းရီကျူဟာအစိုးရနေပညာထိုင်တန်းကျောင်းမှာမြို့ပြအင်ဂျင်နီယာပညာရပ်ကိုစင်ညာတက်ရောက်ခဲ့ပြီးဖြစ်သည့်အတွက်ဆောက်လုပ်ရေးလုပ်ငန်းခွင်မှာ supervisor အဖြစ်လုပ်ငန်းနေပါတယ်။မဝင်းရီကျူကဆောက်လုပ်ရေးမှာပေါ့နော်သူအလုပ်လုပ်တယ်။ဒီမိုးလင်းရနေပြီးတော့မိုးချုံမှပြန်ပြန်လာတော့ကျမကစိတ်ချဘူးပေါ့အမေတယောက်အနေနဲ့စိတ်ချတော့သူအမတွေကလည်းဆက်ရုံကပြန်မှဆာလာအိတ်ချုပ်တယ်အဲ့တော့ညီမ၃ယောက်တွဲပြီးတော့ဒီဆက်ချုပ်လုပ်ငန်းကိုလုပ်ကြတယ်ဆာလာအိတ်ဆက်ချုပ်လုပ်ငန်းကိုလုပ်ကြတယ်ပေါ့မြို့ပြအင်ဂျင်နီယာပညာကိုတက်ထားပြီးခီးဆောင်အိတ်ချုပ်နေရတဲ့မဝင်းကျူကျူတယောက်အတွက်ညုံမဲချက်တွေပြန်လဲအသက်ဝင်နေစေဖို့ခွင့်လန်းတစ်ခုကတော့သူထံရောက်ရှိလို့လာခဲ့ပါတယ်အဲ့ဒါကတော့ Samsung Tech Institute ကဖွင့်လှစ်တဲ့ TV ပြပြရဲ့တန်းတန်းကိုတက်ရောက်ခွင့်ရရှိခဲ့ခြင်းဖြစ်ပါတယ်စေဘယ်တော့ငါနဲ့အဆင်မပြေတော့မှာပဲညီမပါတော့အိမ်မှာခီးဆောင်အိတ်တွေချုပ်နေတယ်ခီးဆောင်အိတ်တွေချုပ်နေတဲ့တနေ့မှာပေါ့နော်ဆရာမဆရာဖုန်းဝင်လာတယ်ဆရာမဆရာဖုန်းကောတကောဝင်လာတဲ့အချိန်မှာဆရာမကျောင်းမှာပေါ့နော် Samsung ကဖွင့်တဲ့ TV Rabbit တင်တဲ့တခုရှိတယ်တက်မလားလို့မေးတယ်ညီမကတိတ်ကိုစိတ်ဝင်စားပါတယ်အဲ့တင်တန်းကိုတားလက်ပျော်လက်ပျော်ပါတယ်ဘာလို့လဲဆိုတော့ဒီ Samsung ကဖွင့်တဲ့ TV Rabbit တင်တန်းကိုညီမတက်မယ်ဆိုရင်ညီမဘဝအတွက်ပြောင်းလဲမှုတခုရှိလိမ့်မယ်လို့ညီမထင်တယ်အဲ့ကြောင့်လည်းမဒီတင်တဲ့ကိုတက်ဖြစ်တာပါကုတကျွန်းတဲ့ပညာနဲ့ရရှိရက်တီလိုတဲ့သူ့ရဲ့ကနဦးအရှင်တွေကတော့ခက်ခဲခဲ့ပါတယ်ဒါတွေကတော့သူတင်ယူထားတဲ့မြို့ပြအင်ဂျင်နီယာပညာရဲ့နဲ့တီဗီပြပြနေတဲ့ပညာရဲ့တို့ရဲ့သဘောတရားကွာခြားမှုကြောင့်ဖြစ်ပါတယ်ကလေးမလေးဝန်းကျူကျူကျွန်တော်ပရက်တီကယ်ပေးလိုက်တဲ့အချိန်မှဆိုလဲဂျူဇန်နဲ့ကြည့်ရှုပြီးတော့သူ့မှာပါတဲ့ဖုန်းလေးနဲ့ဗီဒီယိုရိုက်ပြီးတော့ကိုယူသွားတယ်ယူသွားပြီးလို့ရှိရင်သူအိမ်မှာပြန်ကြည့်ပြီးတော့မသိတာလေးတွေပြန်မေးတယ်ကျွန်တော်လည်းပြန်ပြီးတော့ပြောပြလိုက်တယ်နောက်နေ့ကျလို့ရှိရင်လည်းပစ္စည်းလေးတွေကိုတည်တည်ချာချာစနစ်တကျဘယ်ပစ္စည်းကဘယ်လိုပါလုံးလုံးတယ်ဘယ်လိုဆိုလဲသူမသိတာလေးတွေကိုလည်းပြန်ပြန်မေးတာလေးတွေကိုတွေ့ရတယ်အဲ့တော့သူကပညာတော်တော်လူကျင်တဲ့ကလေးမလေးတယောက်လို့ပဲကျွန်တော်တော့စဉ်းစားပါတယ်ဒီလိုကြီးစားနေတဲ့မဝင်းကျူကျူတယောက်လက်တလို့သူ့ရဲ့ငွေမဲ့ချက်တွေကဘာဖြစ်ပါမလဲ။ဒါဖြစ်တော့အလားတူညီမစူးစမ်းရလဲဆိုတော့ Samsung လို့ကုမ္ပဏီကြီးမှညီမအလုပ်လုပ်ခွင့်ရကြတယ်။အဲကြောင့်မို့သူများရဲ့အတွက်ပို့ပြီးစူးစမ်းရပါတယ်။မဝင်းကျူကျူတယောက်သူ့ရဲ့ဘောငွေမဲ့ချက်တွေကိုရရှိနိုင်လို့ Samsung Tech Institute နဲ့အတူစူးစမ်းနေတယ်လို့ပဲ။သင်တို့ရောကိုယ့်ရဲ့ငွေမဲ့ချက်ဆန္ဒတွေကိုမဖြည့်ဆည်းလို့ရဘူးလား။